တခုခုမယွန်းသွားတာလည်းနေမှာပါသူတကူတကကြီးကတော့ဘသူမှကိုယ်ဆိုင်တော့ညင်ညစ်ပတ်ပတ်တော့ဘသူမှတော့မချက်ပါဘူးเนาะတော်တော်စခါကြတော့လဲညီမလေးရဲ့အခုပြောသလိုပေါ့ကြွတရားလဲခါကြလို့ရှင်လဲတအားဆိုးတဲ့ကြွတရားအိမ်လဲဆိုတော့ဒါပေမဲ့အကြောင်းမျိုးလေးအကြောင်းပေါ့ဘသူမှပါမရမှာဆိုလို့လည်းမထိခိုက်စေချင်ဘူးလေအဲ့လိုမျိုးဆိုအခုအကိုကပါလာပြောတယ်ဒီလိုဆိုဟိုဒါတမင်သက်သက်တော့မဟုတ်ပါဘူးညီလေးရဲ့လို့ဟိုဖြစ်တတ်ပါတယ်ဒီလိုပဲပြောရတာပေါ့ဒါပေမဲ့ဒါကြီးကိုလည်းဟိုဘလို့ပြောရမှလည်းမသိဘူးဟိုသူများထိခိုက်သွားမှလည်းဆိုတယ်ကိုယ်လည်းထိခိုက်လာမှဆိုတယ်အဲ့ဒါကြတော့ကိုကြီးအများကြီးမပြောချင်ဘူးလူရဲ့တဘာဝကဟိုခေါင်းပေါ်မှာသပင်ကိုကြတော့ခေါင်းလျှော်ကြတယ်တန့်ရှင်းကြတယ်ထားကြတယ်နော်ဒီခေါင်းပေါ်ကသပင်အဲ့ခေါင်းမဆိုလို့ကြတော့အတက်ရတဲ့ပါညာဆိုအများနဲ့တော့တက်နေစားကြတယ်ခေါင်းခဏနဲ့ချော်တယ်အခေါင်းလေးစီလိမ့်နေပါညာအဲ့ဒီခေါင်းကြီးကသပင်ကဒီစားကြရဲမှာပိုင်ညွန်စရာဖြစ်သွားကြပြန်အဲ့အဲ့ဒါတပြုကြတော့လေဘလူစဉ်းစားပြရမှမသိဘလူနားလည်းပြရမှလည်းမသိဘူးလေနော်ဒါကစတမာဘက်ကတော့ဒါသူတို့ဘက်ကတော့အမျိုးမျိုးရှိကြတာလေဒါကြီးကိုကိုကြီးက complaint လိုက်တက်လို့လည်းမရဘူးသူတို့ရှင်ကတော့ like လို့ပြရမှရေလိမ့်မတော့လုပ်ငန်းရှင်တွေတာဝန်ပါAAPX Creation YouTube Channel မှာအမှုပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းအရာများနှင့်အခြားသောအစီအစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာဖြစ်လို့ AAPX Creation YouTube Channel မှာတော်ညာများထည့်သွင်းလိုပါကဖုန်းနံပါတ် 0996598499 ကိုဆက်သွယ်ဆောင်ရွက်မိနေနိုင်ပါတယ်ရှင်။မနစ်ကတော့ဒီရုပ်ရှင်စီးရောအနီတူးကသူ့ရဲ့ဟိုဟာပြည်သက်တည်နဲ့ပေါင်းမိလှူတာအနီတူးတို့ miss word လေပေါင်းမိလှူတဲ့အချိန်မှာကိုရလေးမလည်းပေါင်းမိလှူလိုက်တာဒီနေ့ကတော့ကိုဘကူတတိတတတဆိုင်နဲ့ယူခြင်းလေအနီတူးရေအဲ့ဒါလေးစီစဉ်ပါစေအနီတူးစီစဉ်ပေးတာပါဘာလို့လဲဆိုတော့ကိုလောကသားတွေအတွက်ကိုလောကရဲ့ဒါအသိပညာရှင်တက်ပညာရှင်တွေရဲ့ဒါတတိပူဇော်ပွဲဖြစ်တဲ့အတွက်ကိုရလေးမတတိတလေးဒီနေ့မှစလှူဖြစ်တာပါဟုတ်ဒီနေ့ဆိုအချိန်20ပါဘာပဲဖြစ်ဖြစ်ပေါ့လေဟိုပီတိပေါ့ဝမ်းသာပါတယ်ဘာလို့လဲဆိုတော့ကိုရလေးမကိုလိုက်ပြီးဝင်ရံပေးတယ်အားပေးတယ်နော်ဒါကလည်းဟိုပီတိတစ်ခုပါကိုလောကသားလူတွေလည်းလေကိုရလေးမကိုမေဟုံးကောင်ကြိုက်တယ်အခုမာကြီးဆိုလို့ဆိုလဲဟိုမတာတို့ဆိုလဲအများရန်စားတယ်လေကိုရဲလေးမမမကအဲ့ဒါဝမ်းသာပါတယ်ဘိုးရံစွန်းလို့ဆိုလဲသူအလူလုံးလဲမာတယ်အောင်ရင်လင်းဆိုလဲအာအများရန်ကိုရဲလေးမောင်လမ်းမှာစားတာကိုအပင်းဝင်ရံပြီးတဲ့အတွက်ကိုကျွန်တော်တို့ကျေးဇူးတယ်အိမ်မှာစားကျင်တယ်ဆိုလဲလမ်းပြီးတော့ပို့ခိုင်းပြီးတယ်အလူလုံးလဲအောင်ရင်လင်းကအခုရှိရပဲအင်းမာပြီးတယ်ကျေးဇူးတင်ပါတယ်မုံငါးနဲ့တော့မုံငါးပဲဒါပေမဲ့ကိုကိုချစ်ခင်မှုနဲ့ရောနော်အလိုအကြောင်းမျိုးမျိုးကြောင့်ကိုလောကသားဆိုတာသူတို့ကဝင်ရနေဆိုတာဒါသူတို့ကဆိုတာမင်းသားမင်းသမီးဆိုတာခေါင်းပိုင်းနေလीသူတို့တွေကတော့ဘာပဲဖြစ်ကိုတဲ့ကောင်းတဲ့မုံငါလည်းသူတို့စားနိုင်ကြမှာပဲတိလည်းတိတာဒါပေမဲ့တော့ကိုယ့်မုံချစ်ခင်ပြီးမှဒါအပိယူတာဝင်ရနေတဲ့အတွက်ရေလီမာအတိုင်းမသိဝမ်းသာပါလေသူတို့လည်းပို့ပြီးချစ်ခင်ရတယ်လေးလေးလေးစားပါတယ်ဘာလို့ဆိုတော့ဒါရေလီမာတို့ဆိုတာဒါသူတို့အောက်ကဒါဘောနော်ဒါသူတို့ရဲ့တပည့်လူလည်းပြောလို့ရတယ်ဒါတင်းစားမြင်းစားပဲကိုတို့ကဒါတပည့်အဆင့်တော်ပဲရှိတယ်လေအဲ့ဒီအတွက်ကိုသူတို့ကပြန်ပြီးဝင်ရပြီးတဲ့အတွက်ကိုသူတို့ပို့ပြီးချစ်ရတာပေါ့တမုံလည်းထားရတာပေါ့စိုင်ငွေကတော့လက်တလုံးမှာတော့အခုဘောဆယ်ဆိုင်ကျော်သွားပြီဆယ်ဆိုင်ကျော်စိုင်ငွေရေလူတော့ဆယ်ဆိုင်ကျော်ပါစိုင်ငွေရေလူတော့မဟုတ်ပါဘူးအခုနဲ့အကျိုးတူပူပေါင်းတာဟိရောင်စားတာပါဟုတ်အခုအခုပြောသူလို့အခုက live ပဲမကြည့်နိုင်တာအလုံးအားမအားတာဒီနေ့ဆိုရင်အခုမင်းမျိုးကနေရွှေရှင်ကြီးရိုက်တယ်မင်းမျိုးရှင်ကြီးရိုက်တယ်မှာကလောမှာရေပေးတင်ဒေတာအတွက်ရေလေးမှာပစ္စည်းတွေနှစ်ရက်သွားလှူတယ်လှူပြီးတာနဲ့ညဘက်အဲ့ဒီရေပေးတင်ပြည်သူတွေတချင်းလေးတွေဖြောပြပေးတယ်ဆိုအာဒီမနေ့ဒါရှိလို့ရေလေးမှာမနေ့ညမှာအားချင်းအရောက်ပြန်ပြီးတော့စီးလာတာဖြစ်တဲ့တော့ဒီနဲ့နောက်ကြပါအဲ့ဒီအတွက်ကဘာပဲဖြစ်ဖြစ်အခုအတွက်ကတော့ဟိုဘယ်လိုပြောမလဲပြင်းမနဲ့လှူလဲသဘောမထားဘူးပေါ့လေကိုဒီမောင်ငါဆိုတာလည်းအခုကိုပြောသလိုပေါ့ကိုတိုင်းလာလှူတာတဲ့လှူလိုက်ရတယ်ဘယ်လိုလဲသူတို့ထားခဲ့လေရတယ်လွတ်ထားပြီဒါပေမဲ့ကိုလောကသားဖြစ်တယ်ကိုရောက်အောင်ပြန်လာပြင်းမတာပေါ့ဒါပေမဲ့အခုမောင်ငါလည်းဒီလိုပဲမအားတဲ့ကြားနေပြီကိုကလိုက်ပြီးတော့ဟာဖြစ်တယ်ဆိုအခုတချို့တော့တချို့တော့ဆိုင်နှဆိုင်သုံးဆိုင်ရတော့နာမည်ထွက်နေတယ်အဲ့ဒီအတွက်ကိုလိုက်ရအောင်မယ်လိုက်ရအောင်မယ်ဆိုတော့နည်းနည်းဟိုအခုရက်ထဲမှာတော့အခုကားရိုက်လीမရှိတော့အခုသူတို့သွားပြောမှာတစ်ချိန်ပြောမယ်နှစ်ချိန်ပြောမယ်သုံးချိန်ပြောရင်တော့ကိုတို့စာချုပ်ပြတဲ့အတိုင်းသူတို့နဲ့အခုလည်းဒါသွားအောင်ပါဗျလေဒီတိုင်းမှာတော့ရေလီမာတို့နဲ့သူကဘာမှဖြစ်ဘူးဒီတိုင်းပဲလွတ်ထားအောင်ပါလေလွတ်တာမှကိုမအားသေးလို့ဘာလို့ဆိုတော့နာမည်ရဲ့နောက်မှာဒီမုံငါကိုကိုနာမည်ရေလီမာလို့ဖြစ်ပြီးမှမုံငါကနာမည်ရလာခဲ့ရတာဆိုတော့ဒီရေလီမာနာမည်ကိုရေလီမာမုံငါနာမည်နှစ်ခုလုံးရေလီမာမထိခိုက်စေချင်ဘူးအဲ့ဒီအတွက်ကိုရေလီမာတက်နိုင်သမျှတော့နိုင်သမျှတော့ကိုယ့်ရဲ့ quality point ကိုလိုက်ထိန်ပါထိန်မှဖြစ်တော့တချို့ချို့လည်းကိုယ်ပြောကြတာကိုရေလီမာဒါလေးလိုက်ကြည့်ပြအောင်ပြောမဟုတ်ပါဘူးရေလီမာအလုံးမအားသေးရအောင်လိမ့်လိုက်ရအောင်သွားပြီးတော့ရအောင်ရေလီမာလုပ်ပါမယ်နော်ဘာလို့ဆိုလဲနာမည်တကူကိုထိခိုက်မခံပါဘူးလို့ကိုယ့်ကိုနာမည်ရေလီမာကိုချစ်လို့လေရေလီမာမုံကောင်လိုက်ချစ်ကြတာလေအဲ့ဒီတော့ကိုရေလီမာတံမိုးထားပေးရမှာပါဟုတ်အကိုတော့အကိုရဲ့ဒါရင်းနှီးတဲ့မိတ်ဆွေတယောက်ကပါလေအရင်ရင်းနှီးတယ်ဆိုတော့ကျွန်တော်မုံကအရင်ကြိုက်တယ်တဲ့အဲ့ဒီ post တက်လာပြီးမှမုံကမစားကြတော့ညီလေးရဲ့လို့မဟုတ်ပါဘူးလို့ဟိုဒါမျိုးတွေကတခါတည်းသမင်သက်သက်ကြီးတော့လည်းမတခါကြတော့လေဟိုကိုနားလိုက်တဲ့အိတ်လိုက်တဲ့အချိန်ကြမှာပဲဒီဟိုတကူကူမာယွန်းသွားတာလည်းနေမှာပါသူတကူတကကြီးကတော့ဘသူမှကိုယ်ဆိုင်တော့ညင်ညင်ပတ်ပတ်တော့ဘသူမှတော့မချက်ပါဘူးနော်အဆင်ပြေအောင်နဲ့တန်ကြံဒါပေမဲ့ဟိုအကြောင်းလေးတွေတော့ရှိမှာပါလေမတော်မဆပါလို့ပဲအကူကယူဆပါတယ်တော်တော်စခါကြတော့လေညီမလေးရဲ့အကူပြောသလိုပေါ့ကြွတရားလေခါကြလို့ရှင်လေ
တအားဆိုးတဲ့ကြွက်တီးနေအဲ့နေဆိုတော့ဒါပေမဲ့အကြောင်းမျိုးလေးအကြောင်းပေါ့ဘသူ့ဘာမရမှာဆိုလို့လည်းမထိခိုက်စေချင်ဘူးလေအဲ့လိုမျိုးဆိုအခုကဘာလာပြောတယ်ဒီဆိုတော့ဟိုဒါတမင်သက်သက်တော့မဟုတ်ပေါင်ကြီးလေးရဲ့လို့ဟိုဖြစ်တတ်ပါတယ်ဒီလိုပဲပြောရတာပေါ့ဒါပေမဲ့ဒါကြီးကိုလည်းဟိုဘလို့ပြောရမှလည်းမသိဘူးဟိုသူများထိခိုက်သွားမှလည်းဆိုတယ်ကိုယ်လည်းထိခိုက်လာမှဆိုတယ်အဲ့လိုက်ကြတော့ကိုကြီးအများကြီးမပြောချင်ဘူးတောင်းကတော့ဘာမှဖြစ်ဘူးအခုချီပြိတ်သက်ကတော့ကိုရှိလာစားကြတာပဲအခုတော့ကိုတို့ပုံမှန်ချက်တတ်တိုင်းတော့ကုန်တယ်အဲ့ဒီအကြောင်းတော့အခုရှိမှာတော့လာပြီးတော့ရိုက်ခတ်မှုတော့မရှိပါဘူး။ဘာလို့လဲဆိုတော့ဟိုသူ့ဘောက်သူဖြစ်တာတော့တက္ကနာပေါ့လေ။အခုတို့เนี่ยတော့လာပြီးတော့ဒါကြောင့်လို့တော့အေးတချို့ချို့တော့ပြောတာတော့ဒါလေးတော့ရှိတာပေါ့။ကျန်တဲ့ကံတော့ကိုယ်မှမရှိပါဘူး။ကိုတို့ရောင်းရတော့ဒီလောက်ပဲရောင်းနေရတာပဲ။ချက်နေရတာ။အေးပေါ့ဒါပေမဲ့ဒီလောက်ဟိုဟာကြီးတော့ဟိုကြားတယ်ဆိုတာခတ်တဲ့အချိန်မှာများမတွေ့ဘူးလားပေါ့လေ။အဲ့လိုမျိုးတွေတော့တွေးမိပါတယ်။အဲတုံလုံးတူလို့တွေပေါ့ကိုတည်းဒီလိုဖြစ်မိပါတယ်ဒီမာလေးရဲ့စိုက်ကိုဟုတ်တယ်လူရဲ့တဘာဝကဦးခေါင်းပေါ်မှာသပင်ကိုကြတော့ခေါင်းလျှော်ကြတယ်တန့်ရှင်းကြတယ်ထားကြတယ်နော်ဒီခေါင်းပေါ်ကသပင်အဲ့ခေါင်းပေါ်ကသပင်ကြတော့အာတိုက်ရတယ်ပါညာဆိုအများနဲ့တော့တန့်ရှင်းစားကြတယ်ခေါင်းခဏလျှော်တယ်အာခေါင်းလေးစီလိမ့်တယ်ပါညာအဲ့ဒီခေါင်းကြီးကသပင်ကဒီစားစရာထဲမှာပိုင်ဂျွန်စရာဖြစ်သွားကြပြန်အဲ့အဲ့ဟာမျိုးကြတော့လေဘလူစဉ်းစားပြရမှမသိဘလူနားလည်းပြရမှလည်းမသိဘူးလေနော်ဒီလိုပဲဖြစ်တော့ကိုဒီလည်းဒီလိုပါပဲနားလည်းပြီးလို့ရပါလေဒါပေမဲ့အင်းပေါ့ဟိုဒါ customer ဘက်ကတော့ဒါသူတို့ဘက်ကတော့အမျိုးမျိုးရှိကြတာလေဒါကြီးကိုကိုကြီးက complaint လိုက်တက်လို့လည်းမရအောင်သူတို့ကျင်ကတော့ like လုပ်ပြရမှာရေလိမ့်မတော့လုပ်ငန်းရှင်တွေတာဝန်မှာဟုတ်တယ်ဟုတ်တယ်တန်ရှင်းဆုံးနဲ့တက်ရအောင်အစီအစဉ်တော့လုပ်တာပေါ့လေအခုဒီကိစ္စရေလည်းတမင်သက်သက်ကြည့်တော့မဟုတ်တော့ပါဘူးတစ်ချက်ကလေးတတိအင်းပေါ့အိတ်တဲ့ချိန်ငိုက်တဲ့ချိန်မှာဖြစ်သွားရင်ပဲတက်နိုင်ပါမယ်နော်ချက်ရေးပြုံရေးကတော့ရေလိမ့်မခီးထွက်ပြီဆိုလို့ရှိရင်ရေလိမ့်မရဲ့တူမာလေးတွေနဲ့အမအားကိုရတယ်သူတို့ချက်တယ်ရေလိမ့်မရှိတဲ့ချက်ရေလိမ့်မချက်ပါမရှိတဲ့ချက်ကတော့သူတို့တွေကတော့ရေလိမ့်မမျက်နှာမငယ်ရဘူးအဲ့တော့ခဏမှရေလိမ့်မမလေးဟောင်းတော့တာဝန်ယူပါတယ်ကိုကျင့်လုတ်ကလေးကလည်းကိုတာဝန်ကိုဝါသနာပါတဲ့အလုပ်ကလေးဆိုတော့လည်းရေလိမ့်မမစွန့်လို့ချင်ဘူးလေနော်ကိုကျင့်မပြန်ခေါ်တဲ့အတွက်ကိုရေလိမ့်မရိုက်ဖြစ်တယ်အခုလည်းမင်းမျိုးကရုပ်ရှင်ကားကြီး54321 action ဆိုတဲ့ရုပ်ရှင်ကားကြီးမြင်းမြတ်ဖြုံမိစုမာကြီးစုတင်မောင်ဆမ်းမွေးဝင်းတို့နဲ့ဗော်ဒီဆာဆာတို့နဲ့ရိုက်ပြီးပြန်လာတာပြောပါတယ်ကိုကဒီအလုပ်ကိုဝါသနာပါလို့တစိုက်မဲ့မဲ့ကြိုးစားပြီးဒီရောကလည်းမရောက်ရောက်အောင်ပြီးကြိုးစားပြီးတော့အောင်မြင်ခဲ့ရတာဆိုတော့လေမလုံရတဲ့အချိန်လေးနဲ့ပြောတယ်လုံရတဲ့အချိန်ကျမှလည်းကိုကိုတန်ဖိုးထားတယ်အဲ့တော့ဘယ်ရမှမစွန့်လို့ဘူးရတဲ့အချိန်မှလည်းအကောင်းဆုံးပြုတ်ဆောင်သွားမှာပါအခုရေလေးမသူချစ်ခင်ရုပ်ရှင်ကြီးပါတယ်မကြခင်တင်မဲ့ဘိုက်ရုပ်ရှင်ကြီးမှာပါမယ်နော်ဘိုက်ရုပ်ရှင်ကြီးမှာနောက်ပြီးတော့ဟိုဟာလေဘာလဲအမေအခုအမေများအဖွဲ့ရမုံငွေကားပေါ့နော်အဲရမုံငွေကားမှလည်းပါတယ်အခုမကြခင်ကြည့်ရတော့မှာပါခဏလေးတော့စောင့်ပါလို့ရေလေးမရဲ့အခုရေအပြော်ကြီးကြည့်ရတော့မှာစေ APA Creation YouTube Channel မှာအမှုပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာတင်ပြအကြောင်းအရာများနဲ့အခြားသောစီစဉ်ကောင်းမြတ်စွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မိကြပါနဲ့ဦးနော်